ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရေဘေးကြောင့်ထိခိုက်ပျက်စီးမှုများအတွက်ပြည်내ထူထောင်ရေးလုပ်ငန်းများလာမယ့်နှစ်တွင်အပြီးဆောင်ရမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ရေဘေးကြောင့်ထိခိုက်ပျက်စီးမှုများအတွက်ပြည်내ထူထောင်ရေးလုပ်ငန်းများကိုလာမယ့်နှစ်တွင်အပြီးဆောင်ရမှာဖြစ်တယ်လို့နတ်ဆကဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဒုတိယဘွေချုပ်မှုကြီးစိုးဝင်းကစက်တင်ဘာလ29ရက်တွင်ကြေပါတယ်အမျိုးသားသဘာဝဘီအန်ရဲ့ဆိုင်ရာစီမံခောက်ခဲမှုကော်မတီလုပ်ငန်းညှိနှိုင်းအစီအဝေးမှာထည့်သွင်းပြောကြားကြောင်းသိရပါတယ်။ပြည်လဲဒီစာရေးလုပ်ငန်းများကို2025ခုနှစ်မတ်လ15ရက်တွင်အပြီးဆောင်ရွက်ရန်နိုင်ငံတော်ဝန်ကြီးချုပ်ကလက်ညှိုးမှာကြားထားပြီးအချိန်အကန့်အသတ်များရှိတဲ့အတွက်ဦးစားပေးဆောင်ရွက်ရမယ့်လုပ်ငန်းများအလိုက်အလျင်အမြန်အကောင့်ထည့်ဖို့ရမှာဖြစ်ကြောင်း၎င်းကဆိုပါတယ်။ဒါအပြင်ရေကြီးရေရှမ်းမှုကြောင့်ရှားရီပိတ်ထားတဲ့အခြေခံပညာကျောင်းများကိုအောက်တိုဘာလအတွင်းအမြန်ဆုံးပြန်လည်ဖွင့်လှစ်နိုင်ရေးကယ်ဆယ်ရေးစခန်းများရှိပြီးသူများကိုသက်ဆိုင်ရာအနေမြေအလိုက်ရေပြန်ကျချိန်များတွင်မိမိတို့ရဲ့အိမ်များသို့ပြန်လည်ပြီးအခြေချနေထိုင်နိုင်ရေးနဲ့ပျက်စီးမှုများပြုပြင်ပေးနိုင်ရေးကိုတက်နိုင်သဖြင့်ဝမ်းဝန်းကူညီပြီးဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ဒုတိယဝန်ကြီးမှုကြီးစုံဝင်ကပြောကြားပါရယ်တနိဒာကြီးနဲ့ပြည်내များတွင်ရေကြီးရေရှမ်းမှုကြောင့်ပျက်စီးခဲ့တဲ့လန်ဒတာများနဲ့ဆက်လင်းပြီးအဓိကလမ်းမကြီးများနဲ့လမ်းသွေးများအလိုက်လမ်းပြက်စင်မှုများကိုဦးစားပေးအလိုက်ပြုပြင်ထိန်းသိမ်းခြင်းလုံးဝပျက်စီးသွားတဲ့ဒတာများကိုလက်တလောသွားလာနိုင်ရန်ရှားရီဒတာများဆောင်ရွက်ပေးရတဲ့လမ်းမဆက်သွယ်ရေးပြတ်တမ်းမှုမရှိစေရေးအလေးထားဆောင်ရွက်သွားကြမှာဖြစ်တယ်လို့ဆက်လက်ပြောကြားကြောင်းသိရပါရရှင်